လက်ဒီကိုစားနေပြီးတော့ထိုက်ထိုက်တဲ့တဲ့ရယူရရှိရပါဖြစ်ပါရဲ့ရှင်ကဲပါခုလိုမျိုးအကောင်းဆုံးပေါ့နော်နောက်ဆုံးအထိလုံးဝကို break တဲ့မထင်မှလားအောင်ဒီ performance တွေနဲ့ဆုံးပြပေးခဲ့တဲ့ Team 7ကိုလည်းဒါတို့နောက်ထပ် season တွေမှာတကယ်ကိုကောင်းတဲ့ performance တွေကိုဒါတို့ဆက်မြင်ချင်ပါတယ်ဆိုတော့အခုလိုမျိုးတော့တကယ်ကို performance တွေကောင်းကောင်းပြခဲ့ရန်ကုန် Galacticos ဒါတို့အလဲမှာနေရာလေးရွှေပါဖို့ဒါတို့ဖိတ်ခေါ်ချင်ပါတယ်ရှင် Ela chega e desencana com o passo bem solto. Na festa do fim de semana, só um lemon. Ela chega e desencana com o passo bem solto. ဟုတ်တယ်လေအားပေးလိုက်ကြမလားရှင်ရန်ကုန် Galacticosပါဒါဆိုလို့ရှိရင်ပထမဆုံးဒါပြောချင်တာကတော့အကုန်လုံးကိုဒါ congratulation လို့ပြောချင်ပါတယ်ဆိုတော့ထုံးစံအတိုင်းပေါ့နော်ဒါကတော့ winning interview ဖြစ်ပါရှင်ဆိုတော့အခုလိုမျိုး champion ဆုကိုထိုက်ထိုက်တက်တန်နဲ့စကူးခဲ့တဲ့အပေါ်မှာရောဗာပြောချင်တာများရှိလဲခံစားချက်ကိုပြောတာချက်ကတော့ပြောပါတယ်အဲ့လိုဖြစ်မယ်လို့လည်းမနာပြီအရှင်တွေကချိန်ခဲ့တဲ့ခံစားချက်တွေပေါ့ဒါဆိုရင်ဒီခံစားချက်ကတော်တော်ပြောပါတယ်ကျွန်တော်ကတော့ကျွန်တော်ညီ3ယောက်ကိုနိုင်ငံခြားပို့ရမှာဆိုပို့ပြီးပြောပါတယ်ကျွန်တော်တို့ online ရရင်လာအားပေးလူတွေရောအပြင်ကလာအားပေးတဲ့လူတွေရောအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ online ရတယ်ရောဒီရတယ်ရောလာအားပေးတဲ့လူတွေလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီတက်ပို့ပြီးတော့စူးစမ်းတော့ကျွန်တော်ယုံကြည်ပေးတဲ့ဝန်ကြီးအကိုတွေကိုလုံးလည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်မယုံကြည်ဘဲနဲ့တောက်တင်ဖြစ်နေတဲ့လူတွေအားလုံးလည်းကျွန်တော်ဘာလုပ်နိုင်လဲဆိုတာပြသခဲ့ပါပြီပြီးတော့ကျွန်တော်တို့အလုံးမှာရှိတဲ့ newborn မသစ်စီအကုန်လုံးကိုကျေးဇူးတင်ပါတယ်ကျွန်တော်လိုအပ်တဲ့အချိန်တိုင်းမှာအမြဲတမ်းကူညီပေးနေခဲ့လို့ Daddy ကျေးဇူးတင်ပါတယ်ကျွန်တော်အားပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်ဝန်ကြီးအားပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်Thank you for everything. Thank you for your support. I think I'm the only Filipino playing on Myanmar now. The good thing, I believe in these boys. Okay, from day one until now. Okay, you did your best, and this is the right time. We're going to represent the Myanmar. Please trust us and please support us. This is not our dream anymore. This is a dream for Myanmar. Okay. We love you so much.